အဲ့ဒါသူညတာပါတယ်ပါတယ်သီလားအင်းနှခမ်းလောက်တော့ပါပါတယ်သူစကင်ရှစ်ပါပါတယ်သူအားမရနေအဲ့သူအားမရနေဟောအဓိကကျွန်တော်တို့ပြခြင်းတဲ့ character ရလဲအဲ့လိုမျိုးလေးဖြစ်တယ်ဗျာပြီးတော့အဲ့လို romance ကလက်ကင်မှာချစ်တာမှမဟုတ်တာเนาะမျက်လုံးနဲ့လည်းချစ်ပြလို့လည်းရတာပဲဆိုတော့တိုင်ရုံးကိုမေးကြည့်ပါသူအခုကျွန်တော်ပြောသူနောက်ကားတွေမှာသူအဲ့ဒါကိုအတုံးချဓာတ်သွားပြီပေါ့เนาะအတုံးချလို့ရသွားပြီပေါ့ကျေးဇူးတင်ပါတယ်ဆိုပြီးတော့ဒီကျွန်တော်ရှင်းနဲ့အားရပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုသူတို့တေချာပြင်ဆင်ထားကြတယ်ပါဝင်တဲ့ဒီအဓိကတိုးဆောင်၄ယောက်စလုံးကသူတို့ရဲ့ character ကိုသူတို့နားလည်တယ်အဲသူတို့မရှင်းတာရှိလို့ရှင်လည်းပြောတယ်အိုင်လင်းဆိုလို့ရှိရင်သူရိုက်ခန့်ဒီတိုင်းသူမေးတယ်ဒီစင်းကဘာလဲရှိတ်မှာဘာလဲနောက်မှာဘာလဲအဲ့လိုအများအားမေးပြီးတော့မှဇက်ကိုကျွန်တော်တို့တိုင်ပင်ပြီးတော့မှလောက်တာဖြစ်တဲ့အတွက်ကျွန်တော်စိတ်တိုင်းကြောက်ပါတော့ရှင်းနေပါတယ်ကျွန်တော်တို့အားလုံးစိတ်တိုင်းကြပုံဖော်ခဲ့ကြတာပဲပေါ့နော်100ရာခိုင်နှုန်းမဟုတ်တော့90ရာခိုင်နှုန်းတော့အကုန်လုံးစိတ်တိုင်းကြခဲ့တယ်ဆိုတဲ့ခါကျတော့အခုပြန်ကြည့်တဲ့အခါမှာလည်းခြိုက်တယ်ဇလန်တွေရဲ့သဘောတရားကနည်းနည်းလေးတော့အစပိုင်းမှာ ADA set သဘောမျိုးမျိုးတော့ဖြစ်နေတာပေါ့နော် character တွေကိုစတင်ပြောထောင်တဲ့အချိန်ဆိုတော့ဇလန်ပုံစံကတော့ AA လို့ထင်ရတယ်ဒါပေမဲ့အပိုင်း6 9လောက်ကနေစပြီးတော့ tempo စတဲ့အဲ့ဒါသူညတာပါတယ်ပါတယ်သီလားအင်းနှခမ်းလောက်တော့ပါပါတယ်သူ skinship ပါပါတယ်သူအားမရနေဘူးသူအားမရနေဘူးစိန်လန်းတော်ရဲ့ဒိဋ္ဌိကျေဝရင်ဖဲ2024စိန်ရွှေနာ2စီယံပွဲကြီးကိုအော်တိုဘာလ9ရက်နေ့နဲ့6ရက်နေ့တွင်ကဘာရီလမ်းပေါ်ရှိမလီယာရန်ကုန်ဟိုတယ်တွင်အတန်ဆုံးစည်းနှုန်းများနဲ့ရောင်းချပေးသွားပါမည်။ promotion လက်ဆောင်အနေဖြင့်တံမိုးရီရွှေဆွဲကြိုးရွှေလက်ဆူရွှေကလေးရွှေကောင်းစည်းကွင်းပလဲကြိုးပလဲနှက်ကနဲ့ငွေသားအပေါင်းများစွာကိုကန်ဆန်းစရာမလိုပဲလက်ဆောင်တက်ပေးသွားမှာဖြစ်ပါတယ်။စိန်တယ်များကို 25% အထူးလျှော့စေးနဲ့စိန်တယ်နဲ့ရွှေပြူတယ်တွေကိုလည်းအလဲ 0% နဲ့ရရှိမဲ့အခွင့်အရေးGrand Prize ငွေသား3,900ကျပ်စုကြီးကိုလည်းထက်ဆင့်ကန်တူခွင့်ပေးရသွားမှာဖြစ်လို့စိန်နန်းတော်ရဲ့မလီယာရန်ကုန်ဟိုတယ်ဒိဋ္ဌိကျဲဝယ်ရင်ဖဲစိန်ရွှေနာအထူးစရာဝယ်ကြီးတွေဒါရောက်ဝယ်ယူအားပေးဖို့ခိတ်ခေါ်လိုက်ပါတယ်အဓိကကျွန်တော်တို့ပြခြင်းတဲ့ character ရလဲအဲ့လိုမျိုးလေးဖြစ်တယ်ဗျာပြီးတော့အဲ့လို romance ကလက်ကင်မှာချစ်တာမှမဟုတ်တာเนาะမျက်လုံးနဲ့လည်းချစ်ပြလို့လည်းရတာပဲဆိုတော့တိုင်ရုံးကိုမေးကြည့်ပါသူအခုကျွန်တော်ပြောသူနောက်ကားတွေမှာသူအဲ့ဒါကိုအတုံးချဓာတ်သွားပြီပေါ့နော်အတုံးချလို့ရသွားပြီပေါ့ကျေးဇူးတင်ပါတယ်ဆိုပြီးတော့ဒီကျွန်တော်ခေါ်ရိုက်တာရဲ့ကိုယ့်ပြေတုံကိုထည့်လိုက်ထားလားမျက်လုံးနဲ့ချစ်ပြခဲ့ဟေးအဲ့ဒါမမေးရဘူးအဓိကကတော့ဒီဇလန်းကိုဖတ်ပြီးတော့မှဘသူရဲ့ character ဆိုရင်တော့ငါဘလို့လေးပုံပေါ်မယ်ဆိုပြီးတော့တွေးလိုက်တာလေးရှိတာပေါ့နော်အောင်ရင်လင်းဆိုလို့ရှိရင်လည်းဒီအက်ကားထင်ကျော်ဆိုတဲ့ပုံစံဒီနိုင်မတွေကိုစိတ်ဝင်စားတဲ့ပုံစံမျိုးတိုင်ရုံးကျတော့လည်းဒီဘက်ခေတ်လူငယ်ပုံစံမျိုးမိုးဆိုလို့ရှိရင်လည်းအဲ့လိုမျိုးဆရာမတရားပေါ့ international school ဆရာမတရားသူဆိုလို့ရှိရင်လည်းအရန်အလုပ်လုပ်ပြခြင်းနဲ့ကောင်မလေးတရားပထမတော့ပြင်းတယ်နောက်ပိုင်းအလုပ်လုပ်ခြင်းလေးပေါ်လာတာအဲ့ဒါတွေကိုကျွန်တော်မရိုက်ခင်တည်းကတော်တော်လေးစဉ်းစားပြီးတော့ပုံပေါ်ပါတော့ရှင်းနဲ့အားရပါတယ်ဘာဖြစ်လို့လဲဆိုတော့ဟိုသူတို့တေချာပြင်ဆင်ထားကြတယ်ပါဝင်တဲ့ဒီအဓိကတိုးဆောင်၄ယောက်စလုံးကသူတို့ရဲ့ character ကိုသူတို့နားလည်တယ်အဲသူတို့မရှင်းတာရှိလို့ရှိရင်လည်းပြောတယ်အိုင်လင်းဆိုလို့ရှိရင်သူရိုက်ခန့်ဒီတိုင်းသူမေးတယ်ဒီစင်းကဘာလဲရှိတ်မှာဘာလဲနောက်မှာဘာလဲအဲ့လိုအများအားမေးပြီးတော့မှဇက်ကိုကျွန်တော်တို့တိုင်ပင်ပြီးတော့မှလောက်တာဖြစ်တဲ့အတွက်ကျွန်တော်စိတ်တိုင်းကြောက်ပါတော့အဲရှိရပါဘောသူဇက်ကောင်သူပြင်ဆင်နေသူဒီလိုလေးတွေလုပ်ခြင်းနဲ့ဒါလေးတွေဖြည့်ခြင်းနဲ့အဲသူအဲမှာစက်တင်ပစ္စည်းတွေအစသူကိုယ်တိုင်ယူလာပြီးတာပေါ့နော်ဒီသူအခန်းကိုဆင်းဖို့စက်တင်တွေအစသူကိုယ်တိုင်အဲ့လိုမျိုးလို production design တွေအပါအစသူစိတ်ပါဝင်လာတာလုပ်ပြီးတာဟုတ်သူကတော့ဟို romance drama ဇက်ကားလေးပေါ့နော်အပိုင်းကတော့20ဆိုတော့ကျွန်တော်တို့ tempo ကတော့အပိုင်း6လောက်ကိုစတဲ့သူကဟိုအခုခေတ်စားနေတဲ့အလောင်းပုံစံမျိုးတော့မဟုတ်ဘူးကတော့ romance drama ဆိုတော့ကြည့်ရတာအေးတယ်လို့တော့ထင်ရမှာဒါပေမဲ့နောက်ပိုင်းကျလို့ရှိရင်ဇက်ရဲ့ဒီတိရုပ်ဆောင်နေရတိရုပ်ဆောင်မှုရဲ့ပုံမူတည်ပြီးတော့ပြိဿကဆန်းနောက်ကိုပါသွားပါလိမ့်မယ်အခုဒီအမုန်းမြေကမှာဇလန်တို့ရမဟာ application ကနေစပြနေပါပြီဒီဘက်မှာ3ရက်ပြပါတယ်စောင့်မျှော်ကြည့်ရှုအားပေးကြပါလို့ဖိတ်ခေါ်ပါတယ်ခင်ဗျ